UK match day ဘောလုံးချစ်ပိတ်သက်တွေအားလုံးမင်္ဂလာပါခင်ဗျာဒီတစ်ပတ်ကတော့ဥရောပချန်ပီယံလိနဲ့ယူရိုပါလိပွဲစဉ်တွေရှိလို့ယူရိုပါတရကလိပွဲတွေနဲ့အင်္ဂလန်ပရီးမီးယားလိမှာတော့မထင်မှတ်တဲ့ရလဒ်တွေအများကြီးထွက်ခဲ့ပါတယ်သူသဖြင့်ဥရောပတရကလိပွဲတွေကိုကြည့်ရင်စပိန်လာလီဂါဘက်မှာဇယားထိတ်က3သင်းစလုံးနိုင်ပွဲပျောက်ခဲ့ပါတယ်ဇယားထိတ်ကဘာစီလိုနာဆိုရင်လီဗန်ဒေးကို3ဂိုးတကူနဲ့ရှုံးခဲ့တာပါပထမပိုင်းမှာမန်စီရဲ့ပနဒီဂိုးနဲ့ဥဆောင်ခဲ့ပြီးမှဒုတိယပိုင်း61 63နဲ့68မိနစ်တွေမှာအင်ရှင်လီဗန်ဒေးက9မိနစ်တွင်3ဂိုးသွင်းပြီးနိုင်ခဲ့တာပါဒါဟာဘာစီလိုနာအတွက်တော့ဒီနှစ်ရာသီမှာ3ပွဲမြောက်ရှုံးခဲ့တာဖြစ်သလို3ပွဲစလုံးကိုအဝေးကွင်းမှာကြီးရှုံးထားတာပါအန်နက်စတိုဘေဗာဒီရဲ့ဘာစီလိုနာဟာဒီနှစ်ရာသီမှာအဝေးကွင်းရလဒ်ပိုင်းတိတိတသာအားနည်းနေပြီးကစားခဲ့တဲ့6ပွဲမှာ9ပွဲပဲနိုင်ထားပြီးတပွဲတည်3ပွဲရှုံးထားတာလည်းဖြစ်ပါတယ်တခါဒုတိယနေရာကရယ်လ်မက်ဒရစ်ကလည်းအနိုင်ရရင်ဇယားထိတ်ကိုတက်လာနိုင်မဲ့အခွင့်အရေးရှိပေမဲ့ဘတ်တစ်နဲ့ဂိုးမရှိသေးကြလို့ဒုတိယနေရာမှာပဲဆက်ရှိနေပါတယ်ရယ်လ်မက်ဒရစ်ကအခွင့်အရေးတွေရခဲ့ပေမဲ့ရယ်လ်ဘတ်တစ်ခံစစ်ကိုမကျော်နိုင်ပဲတည်ကြခဲ့တာပါရယ်လ်အတွက်တော့ဘာစီလိုနာလောက်ရှုံးပွဲတွေမရှိပေမဲ့ဒီနေ့ရာသီမှာတပွဲသာရှုံးထားတာပါဒါပေမဲ့တီပွဲ၄ပွဲကရီယယ်မက်ဒရစ်အတွက်ဒုတိယနေရာမှာရှိနေသေးတာပါအသင်းကြီးနှစ်သင်းကစားခဲ့တဲ့ဆဗီယာနဲ့အက်တလက်တီကိုမက်ဒရစ်ပွဲမှာတော့အက်တလက်တီကိုမက်ဒရစ်ကနောက်ကလိုက်ကစားခဲ့ပြီးမိုရတာရဲ့ခြေပါကူးနဲ့တကူးစီတည်ချခဲ့ပါတယ်ဒီနေ့ရာသီမှာအက်တလက်တီကိုမက်ဒရစ်ရဲ့ခြေစွမ်းကလည်းခရိုင်းနှစ်တည်းလောက်တောင့်တင်းမှုရှိလို့ဝိုင်းရင်ခံစစ်မှုတွေထွက်ခွာသွားပြီးကြတဲ့ကအက်တလက်တီကိုကဂိုးတွေပေးနေရတာဖြစ်ပါတယ်အက်တလက်တီကိုမက်ဒရစ်ဟာဒီနေ့ရာသီအတွင်းရှုံးပွဲတစ်ပွဲသာရှိထားပေမဲ့၅ပွဲနိုင်6ပွဲတည်အထိကျထားတာဖြစ်ပါတယ်ဆိုတော့လာလီဂါပွဲစဉ်12ပွဲအပြီးမှာတော့ဇယားထိတ်ကဘာစီလိုနာနဲ့ရီယယ်မက်ဒရစ်က22မှတ်စီရထားပါတယ်သူတို့နှစ်သင်းလုံးကတော့တပွဲရော့စီကစားထားကြတာပါအက်တလီကိုမက်ဒရစ်က21မှတ်ဆဗီယာက21ဂရနာဒါက20နဲ့ရီယယ်ဆိုစီဒက်က19မှတ်ရထားတာဖြစ်ပါတယ်တခါလာလီဂါမှာဂိုးအများဆုံးသွင်းသူများဆင်းကိုကြည့်ရင်တော့ဗီလာရီယယ်အသင်းရဲ့တိုက်စစ်မှုဂျာရက်မိုရီနိုကသွင်းကို8ဂိုးသွင်းထားပြီးရီယယ်မက်ဒရစ်ရဲ့တိုက်စစ်မှုကယ်ရင်ဘန်ဇီမာက9ဂိုးသွင်းထားပါတယ်။တခါရီယယ်ဘက်တီရဲ့တိုက်စစ်မှုတယောက်ဖြစ်တဲ့လိုရန်မိုရိုက9ဂိုးသွင်းထားသလိုဘာစီလိုနာရဲ့လူးယစ်ဆွာရက်က6ဂိုးနဲ့မက်ဆီက9ဂိုးသွင်းထားပါတယ်။တခါအီတလီစီးရီးဘက်ကိုကြည့်ရင်တော့ပထမဆုံးပွဲမှာစီးရီးကရိုမာကနာပိုလီကို2ဂိုးကိုနဲ့နိုင်ပါတယ်။ရိုမာရဲ့ခံစစ်ပိုင်းမှာခရစ်စမောလင်းဆက်လက်ခြေစွမ်းပြနေပြီးဒီနေ့ပွဲမှာလည်းနာပိုလီတိုက်စစ်ပိုင်းတွေကိုကြမ်းကြမ်းခံဖြတ်ထုတ်နိုင်ခဲ့တာပါ။ရိုမာကတော့တောက်လျှောက်ခြေစွမ်းပြန်တက်နေပြီးတော့စီးရီးမှာရလက်ကောင်းနေတာပါ။ချိန်နဲ့မှာပဲအင်တာမီလန်ကတော့အဝေးကွင်းမှာနောက်ထပ်နိုင်ပွဲရခဲ့ပါတယ်။ကွန်တေရဲ့အင်တာမီလန်ကိုကယ်ခဲ့တာကတော့တိုက်စစ်မှုလူကာကူပဲဖြစ်ပါတယ်။85မိနစ်ထိရှုံးနေပြီးတော့မှလူကာကူက85မိနစ်နဲ့နောက်ဆုံးပွဲပီးကန်ဒီအချိန်ပေါ်မှာရတဲ့ပနဒီကနေနောက်ထပ်တဂိုးထပ်သွင်းပြီးအင်တာမီလန်2ဂိုးတဂိုးနဲ့နိုင်ခဲ့တာပါ။ဒါဟာလူကာကူအတွက်တော့စီးရီးမှာ6ဂိုးမြောက်သွင်းထားတာဖြစ်ပါတယ်။တခါဇယားထိတ်ကဂျူဗန်တက်စ်ကလည်းတူရင်ဒါဘီမှာတိုရီနိုကိုခက်ခက်ခဲကစားခဲ့ရပြီးတဂိုးတွေနဲ့နိုင်ပါတယ်။နောက်ခံလူဒီလစ်ကမိနစ်90ကျော်မှအနိုင်ဂိုးသွင်းပေးတာပါ။ဒီနေ့ရသည်မိုရစီယိုဆာရီရဲ့ဂျူဗန်တက်စ်ကတော့လူပြောင်းလဲတွေမကြာခဏလှုပ်ထားပေမဲ့ခုချိန်ဒီခြေစွမ်းပိုင်းကတော့အကောင်းဆုံးပုံစံထိမြင်သေးတာပါဒါပေမဲ့လက်ရှိချိန်ဒီဆာရီရဲ့အသင်းကစီးရီးမှာဆက်လက်ဦးဆောင်နေဆဲဖြစ်ပါတယ်ဒီနေ့ရသည်မှာဂျူဗန်တက်စ်ကကစားသမားသစ်တွေအများကြီးခေါ်ထားပေမဲ့အဲ့ဒီကစားသမားသစ်တွေကလက်ရှိဆာရီရဲ့အသင်းမှာနေရာမရပေးပဲရုန်းကန်နေရတာဖြစ်ပါတယ်လက်ရှိစီးရီးပွဲစဉ်ဆက်တပွဲအပြီးမှာတော့ဆာရီရဲ့ဂျူဗန်တက်စ်က29မိနစ်ဇယားထိတ်မှာရှိပါတယ်ဂျူဗန်တက်စ်ဟာ6ပွဲနိုင်2ပွဲတည်ကြထားပြီးရှုံးပွဲမရှိကစားထားတာပါကွန်တေရဲ့အင်တာမီလန်ကလည်း28မိနစ်ဒုတိယနေရာမှာရှိပါတယ်သူတို့အတွက်ကတော့တပွဲပဲရှုံးထားပြီးအဲ့ဒါကဂျူဗန်တက်စ်ကိုရှုံးထားတာပါရိုမာကတော့22မိနစ်အဆင့်3နေရာမှာရှိနေပါတယ်အီတလီစီးရီးရဲ့ဂိုးအများဆုံးသွင်းထားသူများဆင်းကိုကြည့်ရင်တော့လာဇီယိုရဲ့တိုက်စစ်မှုအီမိုဘီလီက12ဂိုးသွင်းထားပြီးထိတ်ဆုံးမှာရပ်တည်နေပါတယ်အင်တာမီလန်တိုက်စစ်မှုလူကာကူက6ဂိုးသွင်းထားပြီးအတ္တလန်တာရဲ့တိုက်စစ်မှုတွေဖြစ်ကြတဲ့လူးဝစ်မော်ရီယာက8ဂိုးဇာပါတာက6ဂိုးသွင်းထားကြပါတယ်တခါဘွန်ဒက်စ်လီဂါဘက်ကိုကြည့်ရရင်တော့လက်ရှိချန်ပီယံဘိုင်ယန်မြူနစ်ကအဝေးကွင်းမှာဖရန့်ဖတ်ကို5ဂိုးတကူနဲ့ရှုံးပါတယ်တယောက်ထုတ်ခံရတဲ့ဘိုင်ယန်မြူနစ်ကမရှင်နိုင်ခဲ့တော့ဘဲ5ဂိုးတကူထိဂိုးပြတ်ရှုံးနေခဲ့တာပါဒါဟာဒီနှစ်ရာသီအတွင်းဘိုင်ယန်အတွက်ဒုတိယမြောက်ရှုံးပွဲကြုံတွေ့ခဲ့တာလည်းဖြစ်ပါတယ်ဘရစ်ရှတ်တော့မန်ကတော့အင်ကွင်းမှာဝူးစ်ဘက်ကို3ဂိုးပြတ်နေနိုင်ပြီးမိုချန်ကလာဘက်ကလေဗာကူဆင်ကွင်းမှာ2ဂိုးရှိနေနိုင်ပါတယ်
တခါ RB Leipzig ကလည်းတိုက်စစ်မှုထီမိုဝါနာခြေစွမ်းပြပြီးတော့ Mainz ကို6-0ပြတ်နေနိုင်ခဲ့ပါတယ်။အဲဒီပွဲမှာအဓိကတိုက်စစ်မှုထီမိုဝါနာက3-0သွင်းပြီး3-0ဖန်တီးမှုပြုလုပ်နိုင်ခဲ့တာပါ။ Bundesliga ပွဲစဉ်30ပြီးမှာတော့ Mönchen Gladbach က22မှတ်နဲ့ဦးဆောင်နေပါတယ်။ဒုတိယနေရာမှာတော့ Borussia Dortmund က19မှတ်နဲ့ရှိနေပြီး RB Leipzig နဲ့ Bayern Munich တို့ကတော့18မှတ်ဆီရှိနေကြသလိုအသင်းငယ် Freiburg ကလည်း18မှတ်ရထားပါတယ်။ဂိုးအများဆုံးသွင်းထားသူများစင်းကိုကြည့်ရင်တော့ဘိုင်ယန်ရဲ့တိုက်စစ်မှု Robert Lewandowski က14ဂိုးသွင်းထားပါတယ်။ Leipzig ရဲ့တိုက်စစ်မှု Timo Werner ကတော့6ဂိုးနဲ့ဒုတိယနေရာမှာရှိနေတာပါ။တခါပြင်သစ်လီဂ်ကိုကြည့်ရင်တော့ဇယားထိတ်က PSG ကဇယားအောက်ဆုံးက Guillaume ကို2-0နဲ့ရှုံးခဲ့ပါတယ်။ဒါဟာ PSG အတွက်တော့ဒီနှစ်ရာသီမှာ3ပွဲမြောက်ရှုံးခဲ့တာဖြစ်ပြီးလက်ရှိအမှတ်ပေးစရမှာတော့28မှတ်နဲ့ဦးဆောင်နေတာပါ။ပြင်သစ်လီဂ်မှာတော့ဒီနှစ်ရာသီအတွင်းအသင်းကြီးတွေအားလုံးရဲ့ခြေစွမ်းပိုင်းကတည်ငြိမ်မှုမရှိဘဲရုန်းကန်နေရလို့မာဆေးလိုက်လီလီယွန်နဲ့စိတ်အန်တီယန်လိုအသင်းတွေအားလုံးရုန်းကန်နေရတာဖြစ်ပါတယ်။ပြင်သစ်လီဂ်ရဲ့ဂိုးအများဆုံးသွင်းထားသူများစင်းကိုကြည့်ရင်တော့မိုနာကိုရဲ့ပြင်သစ်တိုက်စစ်မှုဘန်ယာရက်က6ဂိုးသွင်းထားပြီးဇယားထိတ်ဆုံးမှဦးဆောင်နေပြီးမတ်အသင်းရဲ့ဒီယာလိုက8ဂိုးနဲ့ဒုတိယနေရာမှာရှိနေပါတယ်။ဒါတွေကတော့ဥရောပထိပ်တန်းလီတွေကစိတ်ဝင်စားစရာအကြောင်းတွေပဲဖြစ်ပါတယ်ဒီလိုမျိုးစိတ်ဝင်စားစရာအကြောင်းတွေကိုအပတ်စဉ်တင်ဆက်ပေးမှာဖြစ်လို့ UK Match Day ရဲ့ Facebook နဲ့ YouTube Channel တွေကို Subscribe တို့ Like တို့လုပ်ထားကြဖို့ပြောကြရင်းနဲ့ပဲဒီကနေ့အစီအစဉ်ကိုအဆုံးသတ်ပါတယ်ခင်ဗျ